Nè mẹ à, im nhà gì hả? Ok, chắc mắt là mẹ im nhà gì bà. Mẹ lâu mẹ đọng của rồi. À chen đi nào tìm đi đạp chen mà bà. Tìm đi đạp rồi tìm thả bà bì. Thả bà mẹ, chắc mắt bà rồi lâu hỏi đấy rồi. Tìm xa tìm mà, chắc mắt đi lâu của lại thằng này. Mẹ tìm chỉ mà tốt dạ mẹ. Tìm, nó bỏ nó có gì nào? Xây chả bà. Má rồi ạ tìm đây mẹ à. Tôi đưa mà xong kìa mà. Má rồi mà mẹ ở đây. ตีแล้วจ้ะท่านที่เคยตีแล้วจ้ะสาธุมาเลยที่กาจ้างมาแล้วมารู้มังมาเนี่ยด้วยอมวยเดียวอันนี้เนี่ยไม่ติดเคยตาแม่ง้ามังเนี่ยอมวยตุ๊กเอ็งจำเจ้าได้ขามาแต่ยังเว้นแม่จ้างอยู่เป็นชิ้นแม่ถ้าหากเนี่ยชิ้นจะมาหลอกใครในกิจการเนี่ยอาศัยรู้เลยใส่หน้าบ่มารู้มีงานเยอะว่ะก็ติดเขาไอ้ยันแต่โมทาร์ ไอ้น้องไม่ได้มาตัดลูกชิ้นเลยอาม่าเห็นเป็นเขาล้มมาทีละแค่เตี้ยนายมามีร้านเนื้อปูติดเขาที่แค่เราเลยอามวยเดียวล้มมาแค่สามเป็นไม่ใช่จะไปป่าเลยไอ้อาจารย์จะมาชิมอะไรไอ้น้องอยู่ไล่ไปนอกเชียงแม่ปอชาปอน้ำไม่ใจน้ำมันเนี่ยเดียร์ชาเป็นไม่คลีเดียวพี่ไม่เอาตัวเนี่ยไม่ใส่ น้ำมันลุล่าตาแย่ใจเลยเหมือนกันไม่รู้ปมไปกันแล้วเป็นลมมาแล้วเหรอไอ้ข้าใจลุงจี้อยากก้าวเตะลุงจี้จะหนาวอาตาจะชี้แล้วไม่แข็งเลยนี่มีบ้างไม่รู้ที่แกลุกไปสุดเนี่ยจะจ้องจ้าไปยังโอ้เชื่อมองจะมองใจตัวไปเยอะแต่แกแล้วทำไมเดี๋ยวสุดเนี่ยจ้องยังเสกทุยอย่างเช่นมาไม่รู้ปมแต่ตัวลมมาแล้วไม่แข็งมือสว่างเตะใจเอ๊ะแล้วแข็งแกเลยสุดเนี่ย นี่ปากกาไม่กล้าเพราะมันเจ็บแดงตู้บอกอันยงยงต้องขับไปอ่ะไอ้หน่าไม่นอนไม่ตาวไหมชิ้นตัวร้องมาจีดาไปชิ้นตัวมีบาลีอ่ะชิ้นตัวอยากบอกอันเวียอันยงอยากคุยไปด่าสูชิ้นเวียจูชิ้นอยู่ตู้เวียจูตู้ไปไหนบอกอันตัวสูปีเนี่ยเบลน้องเวียจูเวียไม่ใช่หรอฮึอันยาเก่าจูดังอ่ะต้องหลับไปอ๋อพี่อาจีไรจ๋านะนั่นร้องเพราะอะไรจ้าเฮ้ยรู้มาสองนี่เก่า เฮ้ยรู้มาสองนี่เก่าต้องบ้าจะไปเจ้าด่าน้องอาบีพ่อเจ้าด่าไหมถ้าไม่มาเพราะอะไรไอ้ยี่จีด่าเน้นตาวันเดียวไม่เจ๊กว่าลูกโอ้ยเอ๋อมาตู้เย่อโมรีอาโน่งานเราอาชีพอุดรยากแค่หน้าเมย์ตัวเจ้าหน่อยไหมซาซายาปีมาสิปาตะคู่มันไว้ลงยาได้ละเฮ้ยเช้ามา จอยสวยตัวยาวมาดิน้องนี่มาหนูยอมเหยียดจอยนะ ก็คุณน่ะไม่เอาด่าน้องเลยไม่ใช่ตีจริงหรือไม่แม่แม่อ่ะอินยาเย็นเจ๊นี่กล่าวว่าจะตุยเอาวันต่อไปโอเคสิอินยาไหนมีบ้างเนี่ยมาม่าเลยมีบ้างเลยอ่ะลุงชี้เจ๊ยังยินดีกับใจไหมห้องสวยห้องนี้เลยเอ๋ฮะตุลุชี้เจ๊นัวเจ้าเก่งสุดกับใจตายจะมีกิจสารด้วยเจ๊มาม่าเอาเบี้ยมาบิสัตว์ด้วยพูดเจ๊น้องอินยา โอเคสิกลับมาเหรอมวยบีเฮ้ตอนนั้นเราชี้เหยียบเจ้าไม่ชิวเลยมีบีเปอร์เลยสัญญาเลยบีอ๋อมองนี่มามาขึ้นมาตีด่าเลยมาใช้ด่าคู่ชี้เลยไม่เลยอ่ะต้องมาจ่ายมาตีด่าโอ้ยนั่นเนี่ยสาระเอซีเจ้าเก่งเนาะมาต่อเราไม่ตีด่าเอ็มเนี่ยมาต่อเราบีเนาะ ปัจจุบันสองชีเลยอะเราเอาเดียพอบีตัวไปบ้านเราเนี่ยอมวยจะซีเอาสายอาลงวะง่ายแต่ละแกงกว่าเอาเจ้าหนีไปเบ้ยเดี๋ยวมันทำไมอะอินยาเย็นเนาะไม่เข้าใจสิแล้วไม่เรียกน่าเลยทับยาแล้วไม่ได้น่ารักกว่าเอ้ยคือว่าเราบ่ฮู้ด่าใช่ไหมจนเราเจ้าเพื่อสกัดตะคุนชีเราก็มาเลยมาล่าในตัวสุรามาชีบูเลยล่าเอามาเป็นเด็ดตัวเวชีเลยอะคุณพี่มาเลย เนี่ยมาหลังอัดแต่ตัวอ๋อจะยุ่งอะไรมาเทนเนาะเนี่ยมา
ဒါလေးတွေကလေအကိုသုံးနေကြ V-Lab က cosmetic လေးဒါလေးဆိုလို့ရှိရင် Brightening Perfect Serum နဲ့ဒီ Serum ကလေနေလောင်ခွက်တွေတို့တင်းတိတ်တွေအမဲဆက်တွေနောက်ပြီးတော့အသားရေမညီကြရလို့လေဟိုးအရေပြားတွေမှဒီပြန်လည်ပြင်ပြင်ပေးတာညီမရဲ့အာပြီးတော့ဒီကောင်မကလေအစိုးတက်ဖြစ်ပေတဲ့အားဖြစ်ပစ္စည်းအများကြီးပါတော့လေအရေးအကြောင်းတွေတို့ချိပေါက်ကြရတို့တတ်တာစီတယ်ဟုတ်ကဲ့ရှိဒါလေးက Brightening Night Cream ဒီ Night Cream ကကြာလို့ရှိရင်လေ Omen ရုံကိုကောက်ွယ်ပေးပြီးတော့ငခိုအသားရေကိုသုံးစားပိုးပြည့်စေတာညီမရဲ့သူလည်းပဲ18 date တွေအမဲဆက်တွေနေလောင်ခွက်တွေနဲ့အရေးအကြောင်းတွေတို့နောက်ပြီးတော့ဟိုတုံးတဲ့အခါမှာပေါ်ရဲလေ smile line လေအဲ့ဒီလည်းပဲတတ်တာစီရဲ့ဒီကောင်လေးနှစ်ခုကိုညာအခန်းထဲတခြားတွေ့တော့ပြီနော်ဟုတ်ကဲ့ရှင်နောက်တခြား Vlab က cosmetic တွေလည်းရှိသေးတယ်ညီမရဲ့ဒီကောင်လေးက moisturizer serum အာဒါလေးကကြာတော့အာ day cream ဒီကောင်လေးက Luda Mask ဒါလေးတွေကိုတုံးနော်ညီမကိုညီမကလက်ဆောင်ပေးတာရှင်ခင်ဗျာတော့ဦးမောင်ကြအကိုရေအကိုတော့မဝင်လာတာမလားအကိုပဲတော့လာတုံးချီပါညီမရဲ့ပြီးတော့အကိုဒုက္ခကြီးပေးရလည်းမဟုတ်ပါဘူးအကိုအိမ်မှာတုံးမဲ့ဟာလေးပုံပန်ကြီးလိုဝယ်လာရင်းနဲ့လေညီမအောင်ကြိုးချိတ်လို့ပေးတာအကိုနောက်မှထပ်ဝယ်လိုက်မယ်နော်ရော့အားမနာနဲ့ယူလိုက်ဟုတ်ကဲ့ရှင်ဟုတ်တာနဲ့လေခုနကအမပြောထားတဲ့လူကြီးချင်းစီစဉ်ထားခဲ့ကြဆိုတဲ့ကိစ္စကိုအကိုမတော်ရလေအာအကိုအဲ့ကိစ္စဆိုလို့ရှိရင်တော့အခုချက်ချင်းရောအဆင်သင့်မဖြစ်သေးဘူးဗျ။အဲ့ဒါကလည်းပဲတခြားຢ່າງကြမဟုတ်ဘူးเนาะ။အကိုကအစကတည်းကကိုလက်ထက်မဲ့ကိုအိမ်တော်ဘက်ကိုကိုကိုတကယ်ကြီးခုံစီရဲ့လူပဲရွေးမယ်လို့ကိုဆုံးဖြတ်ထားလို့ပါ။အင်းပေါ့။ဟုတ်ညီမလည်းပဲအကိုကိုတချင်ချင်းမှရေခုံအောင်ဆင့်လို့ရှောင်းအောင်လုပ်နေတယ်ဆိုလို့ရှိရင်တော့ညီမနဲ့ကိစ္စကိုအကိုလက်ခံပါပါ။ဒါပေါ့။ညီမနားလည်ပါရဲ့။နားလည်ပြီးရကျေးဇူးပါဗျာ။ဟုတ်ကဲ့ရှင်။ညီမနာမည်ကအိမရိတ်နော်နာမည်လေးကနှက်လိုက်တာဗျာမဟုတ်တာညီမရဲ့ကျွန်တော်ကြောက်ခွင့်စကားတစ်ခုရှိတယ်လောကမှာလေမလှတဲ့သူဆိုတာမရှိဘူးတဲ့လှအောင်မပြင်းတဲ့သူပဲရှိတယ်တဲ့ညီမရဲ့ဒါလေးက Potential Night Cream ဒီ Night Cream ကကြာလို့ရှိရင်လေ Omen ရုံကိုကောက်ွယ်ပေးပြီးတော့ငခိုအသားရေကိုသုံးစားပိုးပြည့်စေတာညီမရဲ့သူလည်းပဲ18 date တွေအမဲဆက်တွေနေလောင်ခွက်တွေနဲ့အရေးအကြောင်းတွေတို့နောက်ပြီးတော့ဟိုတုံးတဲ့အခါမှာပေါ်ရဲလေ smile line လေးအဲ့ဒီလည်းပဲတတ်တာစီရဲ့ဒီကောင်လေးနှစ်ခုကိုညာအခန်းထဲတခြားတွေ့တော့ပြီနော်နေလေးပါမြတ်စိတ်တလေအမြဲတမ်းမဲလေးလာခဲ့တူတူချာချာတစူးကြလို့သူစားလိုက်မိပါပြီအကုန်လုံးလာလာတော့အာအကိုကြောင့်လာလာလေအကိုပြည့်ရပြီလဲကွန်စမတ်တီလေးလေအားလေးလို့ရိတ်ကအကိုပြည့်ရနှိမ့်နှိမ့်သုံးတာအားလည်းအခုလိုလားအားကြောင့်ကျွန်တော်ပြောတာပေါ့သုံးကြည့်ပါအဆင်ပြေမှာပါလို့အကိုလည်းအားလည်းနားရဲ့အိမ်ကချိန်တာရှိလို့ခုခုပါအောင်နော်အမှန်တကယ်ဆက်ပြေမှာဟုတ်ကဲ့ပါ Say that come ရင်ကလေးရှိကလေမမအံ့ဩသွားအောင်မမအောင်ကျုံမကျော်ပဲနဲ့ surprise လုပ်ကြမယ်ဆိုပြီးတော့ကျွန်တော်တို့ခုလိုမျိုးစီစဉ်လိုက်ကြရာဒီနေ့ပဲရင်းနေကျွန်တော်တရားရုံးမှာလက်မှတ်ထိုးခဲ့ပြီဟာ surprise လုပ်တာလေးတန်ပါအကောင်မလားဟမ်ဘာလို့လဲမမရဲ့မမမဲ့သဘောတူတာလေလူချင်းချင်းစီစဉ်ခဲ့ကြအောင်ဆိုအေးလေကမမဝမ်းတော်သားပဲဟာဘယ်လိုဖြစ်တာလဲဝမ်းတော်နိုင်ဘူးနေတော့မိကဝဲငါသိမဲ့မပြုတ်နိုင်ဘူးဟာမမအဲ့လိုမရဘူးလေဗျာမမသဘောတူဆိုတာတိတ်ကြတာတိတ်ကြတယ်ကောင်းပြီ
မှာကိုယ့်ရဲ့အိမ်တော်ရုပ်တိတ်တိုင်းနောက်ဆက်ပြီးရလေကိုကမိမမျိုးကိုဖိတ်ထားအောင်ကြားဆင်းအောင်လုပ်ပါလေဆိုတာပါချင်တယ်ကိုယ့်ရဲ့အမိုးရဲ့အားလုံးသူလောကကြီးအဖို့ကြံ့စည်နေတာဟုတ်ဟုတ်မိမလည်းပြောင်းနေတယ်နင်ကြရဘူးမှမသိဘူးဟုတ်မလားသူကလည်းညောင်းနေတော့သူမမတော့မမကြောက်လေဝဲပြောင်းသွေးခွဲနေတာကိုယ့်ရဲ့စိတ်ကတော့မပြောချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့မိသားစုတွေရဲ့ကိစ္စလည်းဘယ်လိုသိမှာလဲအော်နင်ကငါ့ကိုတော့ပြောတယ်နော်နင်ကဘာထူးလို့လဲနင်သူ့ကိုငါခဏနေပတ်သက်ခဲ့ရလေဒီမှာရှင်းကြမအောင်ခိုင်းနေတော့လေကျမကကိုယ့်သူတရားမဲတော့လားသိရမှာမဟုတ်ဘူးကျမကသူ့ကိုစိတ်လိုက်တယ်မှာလေစနေကြတဲ့စိတ်တက်ကရိုင်းရအောင်တဲ့ရော့စီကိုတက်နေတာပဲဟိုရှင်းစစ်ကိုတန်းတန်းပြင်းချင်းနေတော့ရှင်းကလေကိုယ့်ပေါ်အယူတော်ဆုံးရှိနေတာသိလားကိုယ့်ရဲ့အမကလေသွေးရင်တိုင်းဖြစ်ပြီးကိုယ့်ပေါ်ရက်မှာလားမမလေးမမတော့မမရဲ့နော်မမကိုခရပါကိုညိုနိုင်ဘူးဟဲ့မင်းတို့ပြောလို့ငါပြောမှာလေကျမကလည်းတရားနဲ့မင်းကဖြစ်နေပြီပြောရမှာလေဟုတ်ဟုတ်မမလေးတမ်းမင်းစီရပါမခိုင်းမမကိုခွင့်မလို့ခွင့်လို့ပါတော့မမတော့မမရဲ့မောင်လေးနော်အမွေကိစ္စရည်ရှင့်နေတဲ့ကျွန်တော်ဆက်လုပ်လိုက်မမကျွန်တော်အိမ်မှာချက်ချင်းစစ်မှာပြီလားဟဲ့ကိုလိုသွားမယ်谁来背哪一部？把那件事拿出来，把那一把老板谁来背哪一部？တင်များကိုမှားအောင်ရနေဆလို့ရှိရင်တော့ VLove White Skin and Skin Care မြန်မာ Official Facebook Page မှာတဆင့်ယုံကြည်စိတ်ချစွာဖြင့်ဝယ်ယူအားပေးနိုင်ကြောင်းတည်ငောင်းပအပ်ပါရခင်ဗျာ